ဒီကိုအောင်မြင်ပါခင်ဗျာ hate for ကျူစလိုက်ပါတယ်ဒီညမှာကံမဲ့ကျွန်တော်16သင်းရှုံးထွက်ပွဲစဉ်ပြန်ဆိုင်ဖြစ်တယ်အဲ့မှာကျွန်တော်နှစ်ပွဲရှိတဲ့အတွက်ကျွန်တော်အကြိုက်၄ကွက်ပြောပြပေးသွားမှာဖြစ်ပါတယ်ကျွန်တော်အကြိုက်ဆုံးတစ်ခုလို့ကျွန်တော်Telegram 1တင်နေကျွန်တော်Telegram channel မှာတင်မှာဖြစ်ပါတယ်နောက်ထပ်တစ်ပွဲကျွန်တော်အကြိုက်ဆုံးလို့ဒါ VIP 1နေကျွန်တော်ရောင်းပွဲထုတ်မှာဖြစ်ပါတယ်နော် VIP 1လိုချင်မှာက joy ဒီ Viber နံပါတ်0969 939ဒီ YouTube ဝယ်အနောက်မှာတင်ထားနံပါတ်မှာလာဆက်သွင်းနိုင်ပါတယ်Telegram 1လိုချင်မှာဒီ Telegram channel မှာတွေ့တော့ဝင်ကြည့်လို့ရပါတယ်နော်ဒီ comment မှာ link ရှိပါတယ်VIP 1ကတော့ဒါ Telegram channel မှာဆက်သွယ်မယ့်နေရာတွေရေးပေးထားပါတယ်ကျွန်တော်ပထမဆုံးပွဲကိုစပြောလိုက်အောင်နော်ကနေဒါနဲ့မော်ရိုကိုပေါ့နော်ကနေဒါနဲ့မော်ရိုကိုမှာတော့မော်ရိုကိုက1.85ဂုဏ်စီ2.50ကနေဒါကဒီပွဲအများကြီးတော့သိပြောစရာမလိုကျွန်တော်မော်ရိုကိုဘော်လီပဲကြိုက်တယ်ဘာလို့လဲဆိုရင်တော့ဒါဘော့စနီးယား1သိကြတယ်ကနေဒါကအင်ရှင်အားသာချက်ကလွယ်လို့ကျန်တာဘာမှမော်ရိုကိုပြန်ပြီးတော့ရန်လုံးနိုင်မှာမဟုတ်ကျွန်တော်မြင်တယ်ဘော့စနီးယား1သိကြတယ်ကာတာကိုစစ်စီပြီးရင်ဆွစ်ဇာလန်ကို2-1သိကြတယ်ဒီအုပ်စုတွင်3ပွဲကိုဒါ3တက်မယ်ဆိုရင်တော့ဒါကနေဒါအနေနဲ့ဒါအရေးအကြောင်းပွဲလိုအပ်တဲ့နိုင်ပွဲပေါ့နော်နိုင်သိနိုင်တဲ့ပွဲကိုအနိုင်မရရှိခဲ့တဲ့ပွဲရှိတယ်ဥပမာဘော့စနီးယားဆိုရင်ဒါအဖွင့်ပွဲနိုင်ရမယ်ပြီးရင်ဒါဆွစ်ဇာလန်ကိုနောက်ဆုံးအုပ်စုပွဲနိုင်ရမယ်ကာတာဆိုတော့ဒါအာရှအသင်းကကျွန်တော်လည်းကြောက်ခဲ့ဘူးရနော်ဒါအာရှအသင်းကိုဂိုးပြနိုင်တယ်ဆိုတာဒါကိုကြောကြီးအရန်ထင်ကြည့်လို့မရဘူးအာရှအသင်းဆိုတာဒါခြေအကျအရန်မြန်တယ်ပြီးရင်ဒါဥရောပဒီကြောကြီးဒီဘုံစက်ခုမှာအာရှအသင်းဆိုတာကြောကြီးနှိမ့်ကြရပေါ့နော်ဂျပန်ကိုရီးယားလည်းဒီကာတာလို့ပေါ့ဆိုတာတကယ်နဲ့ဆိုတာမရှင်းနိုင်ဘူးပေါ့အဲ့တော့ဒါအနီကထွက်တယ်စစ်စည်းသွင်းတယ်ဒါဘာမှပြောစရာမရှိဘူး။နောက်အုပ်စုတွင်ရလက်ကြီးကတော်ကြီးကိုဒါကျွန်တော်အားမရဘူး။ပြီးရင်ရှုံးထွက်ပွဲမှာ32သင်းမှာကဒါတောင်အာဖရိကနဲ့ကန်ရတယ်။တောင်အာဖရိကနဲ့ပွဲမှာဆိုရင်လည်းဘောပိုဇီရှင်ကတောင်အာဖရိက58ရာခိုင်နှုန်းရှိခဲ့တယ်အဲ့ပွဲမှာ။ပြီးရင်ဒီအဲ့ပွဲကဒါ0-1နဲ့ကတ်နိုင်ခဲ့တာနောက်ဆုံးသွင်းမှုပေါ့နော်။မိနစ်92 3လောက်မှာဒါကိုယ်နဲ့ကစားမှာသွင်းသွားတာ။အဲ့တော့အဲ့ပွဲမှာဆိုတာတောင်အာဖရိကရဲ့ဒါညံနေမှုပေါ့ဒီပွဲနိုင်နေတဲ့အချိန်မှာသူတို့ရဲ့အသင်းရဲ့ဒါယုံကြည်မှုတွေအရင်မြင့်လွန်ခဲ့ပြီးတော့ဘောလုံးလူတွေကအရင်ရှစ်တက်နေပေါ့နော်တောင်အာဖရိကအဲ့နေမှာဘော position တော်တော်ကောင်းခဲ့တယ်ကနေဒါဆိုတဲ့အသင်းကဗျာအင်ရှင်လည်းဖြစ်တယ်သူကအပေါ်သင်းလည်းဖြစ်တယ်အဲ့လိုအနေထားမျိုးမှာကဒီတောင်အာဖရိကလိုအသင်းကတော့ဒီကွင်းရဲ့ဘော position အသာစီးမရဘဲနဲ့ဒါသူတကူလေးနိုင်အောင်နိုင်သွားတယ်အဲ့လိုပုံစံမျိုးနဲ့ဒါတောင်အာဖရိကအသာစီးရသွားကစားကွက်နဲ့ဆိုရင်မော်ရိုကိုရှင်မှုဆိုတာဘယ်လိုမှမဖြစ်နိုင်ဘူးနော်မော်ရိုကိုကဒီ2025ခုနှစ်ကစကန်တယ်ပေါ့နော်33ပွဲနောက်ဆုံး33ပွဲဆက်ဒါရှုံးပွဲမရှိထားတဲ့အသင်းတစ်သင်းတော့ဖြစ်ပါလေနော်မော်ရိုကိုက33ပွဲဆက်ရှုံးပွဲမရှိဘူးဆိုတော့ဒါကားရဖောင်ကြီးကတကယ်ကိုဒါအထင်ကြီးလေးစားစရာလို့ပြောရပါတယ်ပြီးတာအုပ်စုတွင်းမှာဆိုရင်ဒါနယ်သာလန်တို့ sorry ဒါဘရာဇီးကိုတည်ကြတယ်ရှုံးထွက်မှာဆိုရင်ဒါနယ်သာလန်ကို1-1တည်ကြတယ်အချိန်ပုံမှာတို့ပန်နတီနဲ့နိုင်ခဲ့တာဖြစ်တယ်အဲ့တော့မော်ရိုကိုရဲ့ခက်သက်မှုကြည့်မယ်ဆိုရင်ဒါဘရာဇီးတို့နယ်သာလန်တို့ကတော့မရှုံးအောင်ကန်ခဲ့တဲ့အသင်းဖြစ်တယ်နော်တကယ်ကိုစံချိန်ကောင်းနေလည်းရှိရဖောင်ကောင်းနေအသင်းကိုကျွန်တော်တို့ကကနေဒါဘလို့မှရှင်းနိုင်ဘူးဆိုတော့မဖြစ်နိုင်ဘူးမော်ရိုကိုရဲ့ကစားကွက်ကကွန်းလည်းအရင်အားကောင်းတယ်ပေါ့နော်အဲ့တော့ဒါမိနစ်တိုင်းမှာဂိုးရနိုင်နေဆိုတဲ့အစွမ်းရည်မျိုးရှိရမော်ရိုကိုမှာနော်ကစားကွက်တွေလည်းကွာတယ်1.85ကျွန်တော်ဒီကွက်ကတော့မော်ရိုကိုအနည်းဆုံး2ဂိုးလို့မြင်တယ်မော်ရိုကိုဘော်လီကြိုက်တယ်ဂိုးမောင်းကတော့ကျွန်တော်အပေါ်ပဲကြိုက်တယ်ပေါ့နော်ဘာကြောင့်လဲဆိုရင်ဒါမော်ရိုကိုကျွန်တော်2ဂိုးထိမျှော်ထားတယ်ကနေဒါလည်းဒါဂိုးရပါဂိုးပြရမယ်ဆိုတော့တိုင်းစစ်ဆက်ဖွင့်ပါပဲလားနော်အဲ့တော့ကျွန်တော်ဒါမော်ရိုကိုကြိုက်တယ်ကိုပေါင်းအပေါ်ပါကြိုက်ပါတယ်နော်ပြီးရင်ဒါမော်ရိုကိုကျွန်တော်2ဂိုးထိညှို့ထားတယ်ဗျာ2ဂိုးထိညှို့ထားဖြစ်တယ်ဆိုဒီကွက်က2.50ပေါ့နော်50ရင်းပြီးတော့အပြည့်ရမယ်ကျွန်တော်မြင်တယ်အဲ့ဒီနေရာမှာတွေးစာရှိတာကဂိုးပေါင်းအောက်ဆိုရင်တို့ရ100ရှုံးမှနဲ့50နိုင်မှနဲ့ရှိရပေါ့နော်ဂိုးပေါင်းအောက်ဆိုရင်100ရှုံးမှနဲ့50နိုင်မှဂိုးပေါင်းအပေါ်ဆိုရင်50ရှုံးနဲ့100အပြည့်နိုင်အဲ့နှစ်ကွက်ကိုရွေးစာရှိတယ်အဲ့တော့ကျွန်တော်ကတော့ဒါမော်ရိုကို2ဂိုးထိညှို့နေတာဖြစ်တဲ့အတွက်50အပြည့်ရှုံးခံပြီးတော့50ရှုံးခံပြီးတော့100အပြည့်ယူမယ်ဆိုတဲ့ဂိုးပေါ်ရွေးကောက်ကိုကျွန်တော်ရွေးပါတယ်မော်ရိုကိုဘော်လီနဲ့ဂိုးပေါင်းအပေါ်ဖြစ်ပါတယ်နောက်တစ်ပွဲကတော့တကယ်ကိုတို့ခေါင်းစားစရာပွဲပေါ့နော်ပါရာဂွေးနဲ့ပြင်သစ်ဘာကြောင့်ခေါင်းစားစရာပွဲလဲဆိုတော့သူပေးထားတဲ့ဈေးပေါ့နော်ပြင်သစ်နဲ့ပါရာဂွေးမှာ2ပေါင်30ပေါ့နော်နှလုံး30နိုင်ပေးထားတယ်နော်ဘုံဈေးက3ပေါင်အစိတ်ပေးထားတယ်အခုတော့ကျွန်တော်အခုကြည့်နေနေတာနှလုံး20နိုင်ဖြစ်သွားပြီပြင်သစ်ကတော်တော်များတဲ့ပမာဏပဲဘာကြောင့်များလဲဆိုရင်တော့ပြင်သစ်နိုင်ခဲ့တာဆွီဒင်ကိုဆွီဒင်ကိုနှလုံး85ပါးနိုင်ပေးရပေါ့နှလုံး80ပဲထားပါတော့အဲ့မှာဆွီဒင်ကကမ္ဘာ့ဆင့်38ဗျာအခုကပါရာဂွေးက41ပေါ့နော်အဲ့တော့ဆွီဒင်နဲ့ပါရာဂွေးကဒါ2ဆင့်3ဆင့်လောက်กว่าတယ်ဗျာကမ္ဘာ့ဆင့်အဲ့လိုနေရာမျိုးမှာနှလုံး30နိုင်20နိုင်ဆိုတာနှလုံးသိနီးပါးဖြစ်နေဗျာသိလားဟိုနှစ်ခုသိမှကြောရတာ20လောက်ပဲကျွတ်ရွှင်ရမှာဖြစ်တယ်20ကဘာမှလုပ်မရဘူးနော်အဲ့တော့ပြင်သစ်စီကတော်တော်ကြီးပြင်းနေဗျာအဲ့တော့ကျွန်တော်ကြည့်တာပေါ့နော်ပြင်သစ်ကဘာလို့များရတယ်ပေါ့အကြောင်းရင်းရှိရဥဗျာလူကြိုက်များ popular ဖြစ်တဲ့အသင်းတွေဆိုရင်ဒိုင်တွေကဘူဂီဒိုင်နဲ့နည်းနည်းဟိုကြေးခိုးတာပေါ့သူကဟိုပေးသိတဲ့ဈေးရက်ထက်သူတို့ short ပေးတာပေါ့အဲ့မှာသူတို့အတွက်ကြံအောင်လို့ဗျာ
ဥပမာဗျာဒီပွဲနဲ့ပါကွေးနဲ့ပြင်သစ်ဗျာဒါဘယ်သူမှလိုက်ပြီးမေးစရာမလိုပေါ့နော်ဒီပွဲကပြင်သစ်ပဲများမှာနော် favorite ကဒါပြင်သစ်ပဲများမှာပဲကလီယာဆာဗျာအကုန်လူကြီးဆောင်နော်ပြင်သစ်ပဲများမှာဗျာဒါကတော့ဘယ်သူမှလိုက်မေးစရာမလိုဘူးပြင်သစ်ကအခြေရန်ကောင်းတယ်နော်ဒီ World Cup မှာဆိုရင်ဒါရှုံးပွဲတစ်ပွဲမှမရှိဘူး၃ပွဲလုံး၄ပွဲလုံး all win ပေါ့နော်၄ပွဲလုံးနိုင်လာတယ်၃ပွဲ၃ခုတစ်ပွဲဟုတ်ဗျာ၃ခု၄ခုတွေပဲသွင်းထားတာဗျာနော်ပြီးတော့ design 2 way ဆိုရင်ဒါလူငယ်ချစ်တဲ့အခြေခံပြရတယ် Michael Olise ဆိုရင်ဒါသူဒီ number 10 row မှာဒါ assistant တွေ၅ချိန်အောင်ရှိတယ် MRP ဆိုရင်သူ့ရဲ့ထုံးစံတိုင်းကိုရန်သွင်းနေတယ်စူးစမ်းတယ်အားထုတ်တယ်ကိုတွေရတယ် MRP ဆိုတာတကယ်ကမ္ဘာဖလားရဲ့တို့ဒါဘိုလူပွဲမှာဆိုရင်ဒါ3ဂိုးတွေပဲသွင်းသွားတာဗျာကောတော့သိပါတယ် MRP နော်ပြီးရင်နောက်ဥစမင်ဒန်ဘီလီပေါ့ဒန်ဘီလီဆိုရင်လည်းဒီဥရောပချန်ပီယံလိရထားတယ်သူဒါဒီကမ္ဘာဖလားမှာရခဲ့မယ်ဆိုတာဘလွန်လီရောစုကိုသူရမှာဖြစ်တယ်ပေါ့နော်အဲ့တော့သူ့ရဲ့စူးစမ်းအထောက်မှုကဒန်ဘီလီရဲ့စူးစမ်းအထောက်မှုကလည်းတော်ကြီးမြင်တွေ့ရတယ်မြင်မာနေ MRP ကလည်းလုံးဝ on fire ပေါ့နော်ဒီဇိုင်းတူရလူငယ်ချစ်တဲ့ဘာကူလာဆိုရင်လည်းတန်းတရာလောက်တန်တဲ့ကစားသမားဗျာသူ့အခွင့်အရေးရရင်ဒုံနဲ့ဟိုနေကတွင်းသွားတယ်အဲ့တော့ဒီပြင်သစ်ရဲ့ဒီရှေ့တန်း၄ယောက်ကတကယ်အားကောင်းတယ်ပေါ့နော်အားကောင်းမောင်းဆန်ဖြစ်နေတဲ့အတွက်သူပေးထားတဲ့ဈေးထက်ကိုလာပို့ပေးထားရတယ်တွေ့ရတယ်တကယ်ဆိုဗျာဒီလောက်ထိပေးကြမလို့ဗျာရှုံးထွက်ပွဲလည်းဖြစ်တယ်နောက်16တင်ရှုံးထွက်အဆင့်ကြီးမှာဒီလောက်ကြီးကလုံတယ်လို့ပဲကျွန်တော်မြင်တယ်အဲ့တော့ကျွန်တော်တို့ပါရာဂွေးပေါ်ပြန်ကြည့်အောင်ပါရာဂွေးတောင်မေးကအသင်းပြီးပြီးမာကျော်တယ်ခန်းစစ်မာတယ်သူ့ရဲ့ဒီပွဲမှာစုံမဲ့ game plan ကိုကျွန်တော်တွက်လာပါတော့ game plan ကတော့ကျွန်တော်လာနီးပြကျွန်တော်လာပါရာဂွေးဆိုရင်တော့ဒါခံစစ်စုံမယ်ကောင်တာတိုက်စစ်ကိုပုံမှန်ထက်တော့ short စုံမယ်ဘာလို့လဲဆိုတော့ကျွန်တော်ပြင်သစ်လိုအသင်းကိုတွားပြီးတော့ဝူရှူကလှုပ်လို့မရဘူးတောင်ကောင်တာကြီးကိုအဲ့လိုလုံးဝဟိုရှိမှလူတွေအကုန်ပြေးတက်တာတွေပါလှုပ်လို့ဆွတ်ဆက်ဖွင့်လို့မရဘူးဗျာမိနစ်90ကိုတောင်းခံမယ်ကျွန်တော်မိနစ်120တောင်းခံမယ်ပန်နယ်တီကျရင်ဒါ50-50ဖြစ်သွားပြီပေါ့နော်အဲ့တော့ဒါနောက်တစ်တက်နိုင်ကြီးများတယ်နော်ကျွန်တော်အဲ့လိုမြင်တယ်အခုကနောက်တစ်ဆင့်တက်မဲ့အစမှာပြင်သစ်ကိုပြား30တော့10ပြားမပေးထားဘူးပေါ့နော်နောက်တစ်ဆင့်တက်နိုင်မဲ့အစပေါ့နော်ကျွန်တော်ကပြင်သစ်ဟိုတက်မယ်ဆိုတော့ပုံစံဖွင့်လာတယ်အဲ့တော့ပါရာဂွေးအတွက်ညှို့ရင်းချက်ကဒါမိနစ်90တောင်းခံနိုင်မလားမိနစ်120တောင်းခံနိုင်မလားဒါပေမဲ့ကျွန်တော်တို့ကြည့်ရမှာဒါမိနစ်90တောင်းခံနိုင်မလားကျွန်တော်အရင်ဆုံးစဉ်းစားမှာဖြစ်တယ်ပေါ့နော်မိနစ်90အရင်ဆုံးစဉ်းစားမှာဖြစ်တယ်120ပါရခဏထောင်းအဲ့တော့မိနစ်90တောက်ခတ်ခဏဆိုတော့ဒီကောင်းရဲ့ကစားအားကိုကျွန်တော်ကြည့်ရတယ်ကစားအားတော့ကျွန်တော်ကဂျာမနီနဲ့ပွဲမှာဆိုတော့တော်တော်လေးကောင်းတယ်မိနစ်90ပြည့်တယ်မိနစ်120မှာကျွန်တော်ကပြန်ပြီးတော့ခန့်နိုင်တာတွေ့ရတယ်ဂျာမနီကိုအသင်းကြီးပေါ့နော်ကစားအားတော့ကျွန်တော်စိတ်ချတယ်တောင်အမေရိကအသင်းပြီးခံစစ်မာတယ်အားနည်းချက်ဆိုရင်တိုက်စစ်လို့ပြောလို့ရတယ်ဘာကြောင့်လဲဆိုတော့သူတိုက်စစ်ကတို့ရီတောင်အမေရိကဆိုရင်ဒါ18ပွဲမှာ14ဂိုးသာသူရလာခဲ့တာပေါ့နော်ဂိုးတိုးရဖို့တော့နည်းနည်းတော့တိုင်ပတ်တယ်နော်ဂိုးတိုးရဖို့နည်းတော့တိုင်ပတ်တယ်โอเคအဲ့တော့ကျွန်တော်ပါရာဂွေးဂိုးရနိုင်မလားကျွန်တော်ထက်တော့လို့ရတယ်ပြင်သစ်အသုံးလုံးမှကြည့်အောင်မယ်2ဂိုးဆိုရင်တိတ်ဆိုတော့ပါရာဂွေးက2ဂိုးရခဲ့မယ်ဆိုရင်ပြင်သစ်က4ဂိုးလိုမှဖြစ်တယ်ကြည့်အောင်မို့တော့4ဂိုးလိုမှဖြစ်တယ်အဲ့တော့ပြောရမယ်ဆိုရင်ဒီပါရာဂွေးဂိုးရမယ်ဆိုရင်ပြင်သစ်ကြည့်အောင်မို့တော့အလှမ်းဝေးမယ်ပါရာဂွေးဂိုးမရရင်ပြင်သစ်မရှုံးနိုင်ရင်များတယ်ဆိုတဲ့အနေအထားမျိုးမှာပြင်သစ်ပါရာဂွေးဂိုးရမယ်ဂိုးတကူရနိုင်မရနိုင်ဘူးဆိုတော့ဖွင့်လင်းမှုကျွန်တော်ကြည့်ရတယ်ပေါ့နော်အဲ့မှာပြင်သစ်ပါရာဂွေးကလည်းပြင်သစ်ကိုတကူရမယ်ဆိုတာနဲ့ပြား250တိပြန်အမ်းမယ်တဲ့နော်ပါရာဂွေးကတကူရပြီဆိုတာနဲ့ Yes နဲ့ No ကနှစ်ကွက်ပဲရှိတယ်Yes က6သွင်းမှာ No က9သွင်းမှာအဲ့မှာ Yes က9သွင်းပြီဆိုတာနဲ့ပြား250ပြန်အမ်းမယ်တဲ့ No ကမသွင်းဆိုရင်တော့55ပဲပြန်အမ်းပေါ့ဒါ1.55ဆိုတော့55ပဲပြန်အမ်းမယ်ကိုမသွင်းဆိုရင်ကိုသွင်းမယ်ဆိုရင်250 2.50ကိုမသွင်းဆိုရင်1.55အဲ့တော့ဘယ်လောက်စဉ်းစားကြည့်ဒီဖွင့်လှစ်မှုနှစ်ခုပေါ့ပါဂွေးကိုရနိုင်မရနိုင်ဆိုတဲ့ဈေးကွက်မှာတော့ရဖို့တော်တော်ခက်မယ်ဆိုတဲ့ပုံစံဖွင့်လိုက်တာဖြစ်ပါတယ်နော်ဒီညမှာပြောရရှိတာကပြင်သစ်ရဲ့ဒါကွန်းလေကစားသမားချူမန်နီကအဖြူလေးပေါ့နော်အနေငယ်ရက်အနေငယ်နားမယ်ဆိုပြီးတော့ပြောပြထားတယ်ပေါ့နော်အမှကိုနင်းနဲ့ရာဘီယောဆော့ကွန်းလေလေးကတော့ဘောပုဇရှင်တော့နည်းနည်းတော့တိုင်တက်ပေါ့နော်အဲ့လိုရှိတယ်အဲ့တော့ကျွန်တော်ဒီဘွဲကတော့ရွေးချယ်မှုစမယ်ရွေးချယ်မှုလို့ကျွန်တော်ဒါကိုမောက်အောက်ပဲရှိမှဖြစ်ပါတယ်ပါရာဂွေးဘက်ကဂိုးလေကျွန်တော်တော်တော်ကြီးမျှော်ရမယ်အပြင်သစ်ရဲ့ဒီ3ဂိုးသွင်းမှအပြည့်ရမယ်ဆိုတော့ဒီ16သင်းရှုံးထွက်ဒီတိုက်ခိုင်းပွဲမှာ3ဂိုးကြီးမျှော်ရမှာကျွန်တော်ကြီးတော်တော်ကြီးတော့ပြဿနာရှိနိုင်တယ်ဒီပွဲမှာဖွင့်ထားရတယ်ဒါ2ပေါင်း30 20ပြင်းနေဆိုပြီးတော့အဆွေတင်လောက်နှလုံး80ပေးခဲ့တာဟိုသင်းနှလုံး80ပေးလို့ဒီနေ့မှာနှလုံးသေးကပြင်းနေဆိုပြီးတော့ကျွန်တော်ပြင်သစ်ကိုမနေဘူးကျွန်တော်မယုံဘူးဒီဈေးကိုနော်အဲ့တော့ကျွန်တော်ကိုမအောက်ကိုကြိုက်တယ်ပြီးပြင်သစ်ကလည်းဒါ3ဂိုးသွင်းမှနောက်တစ်ဆင့်တက်မှာမဟုတ်ဘူးမိနစ်90လောက်ဗျာတောင်းခံနေအခုပါဂွေးတောင်းခံနေမိနစ်90 80လောက်မှာပြင်သစ်ကဒိုးရတော့ခဲ့မယ်ဆိုရင်လည်းအဲ့ပွဲကဟို3ဂိုးသွင်းမှုအတွက်တောင်းဝန်ရှိမလို့ပေါ့နော်အဲ့တော့ဒါသူတို့က3ဂိုးတွေမှမလို့နောက်တစ်ဆင့်တက်ဖို့ဒါသူကလိုအပ်တာဖြစ်တယ်
ပြီးရင်ဒီရှုံးထွက်ပွဲစဉ်တွေမှာလည်းဒါဂိုးပြက်လာဆိုလို့စပိန်တပွဲပဲရှိသေးတယ်ပေါ့နော်ပြီးရင်ဒီပါကွေးဆိုတဲ့အသင်းကလည်းခန်းစစ်ကတော်တော်ကြီးကိုကွာရတယ်ဒါအော်စတြေးလျလို့မဟုတ်ဘူးဗျာခန်းစစ်တကယ်မာကျော်ရဲ့အသင်းဖြစ်တယ်အဲ့တော့ကျွန်တော်ဒီပွဲကတော့ဒါပါရာဂွေးခန်းစစ်အသင်းဆော့လိုက်မယ်ခန်းစစ်အသင်းဆော့မယ်ဟိုကောင်းလည်းတိုက်စစ်အသင်းဖွင့်မယ်အဲ့လိုနေရာမျိုးမှာပြင်သစ်ကတ်နိုင်ဖို့များတယ်ပေါ့နော်ဒါ0-1ဒါမှမဟုတ်လည်း0-2ပေါ့နော်အဲ့လိုပုံစံမျိုးနှစ်မျိုးပဲကျွန်တော်ကြိုက်တယ်အဲ့တော့ကျွန်တော်ဒါပြင်သစ်ကိုစန့်ကျင်ပြီးတော့ပါရာဂွေးဘော်လီနဲ့ဂိုးပေါင်းအောက်နှစ်ကြောင်းကိုကြိုက်ပါတယ်နော်အဲ့ကျွန်တော်ဒါမော်ရိုကိုဘော်လီမော်ရိုကိုဂိုးဘော်ပြီးပြင်သစ်ပွဲမှာတော့ဒါပါရာဂွေးဘော်လီဂိုးပေါင်းအောက်အကြိုက်ဆုံး၄ကွက်တော့ကျွန်တော် Telegram Channel မှာတစ်ပွဲတင်ပြမှာဖြစ်ပါတယ်ကောင်းမှ link ရှိပါတယ်နောက်ထပ်ဒါ PMB တစ်ပွဲကောင်းရောင်းပွဲတော့ကျွန်တော်Fiverr မှာလာလို့ယူလို့ရပါတယ် Telegram Channel မှာလည်းဆက်သွယ်ရမယ့်နေရာကိုရေးပေးထားပါတယ်ကျေးဇူးများတင်ပါတယ်ကျွန်တော်ကိုရင်း